အားလုံးမင်္ဂလာပါညီမတို့ပတီဂျီရမြန်တို့ပါဒီကနေ့မိတ်ဆက်ပေးချင်တာကတော့ဆပ်မစ်မစ်ရှင်လုပ်ငန်းအတွက်ဆပ်မစ်မစ်ရှင်ဒရင်ဝမ်ပက်ကေလေးအကြောင်းပဲဖြစ်ပါတယ်ဒီပက်ကေလေးအရဆိုရင်မွေရင်းနီးနေငယ်နဲ့အကျိုးမြတ်များများရတဲ့ကိုပိုင်20ရက်လုပ်ငန်းတစ်ခုကိုစတင်နိုင်မှာပဲဖြစ်ပါတယ်ဒီပက်ကေလေးမှာပါဝင်တဲ့ပစ္စည်းလေးတွေကတော့15ပက်လဲဆွင်အဝေးဟိဘရက်ဆပ်မစ်မ
လက်တွေ့အသုံးပြုကြရအောင်ဒီဇိုင်းရအောင်မယ်ဆိုရင်ပထမဦးဆုံးကိုဒီဇိုင်းရအောင်မယ်ဒီဇိုင်းပုံကိုဒီ package မှာပါတယ် sublimation in နဲ့ sublimation paper ကိုအသုံးပြုပြီးတော့ print ထုတ်ပေးရပါမယ် printer ကတော့ lujimin တို့စိတ်ကြိုက် 4 color 6 color A3 A4 အလုံးကိုလည်းအသုံးပြုလို့ရပါတယ်အဓိကတော့အစပနာဖြစ်ပြီးတော့ sublimation in ထည့်ထားတဲ့ printer ထဲမှာ print ထုတ်ပေးရမှာဖြစ်ပါတယ်ဒါရီကတော့ညီမဒီကနေ့ဒီဇိုင်းရိုက်ပြပေးမယ်ဒီဇိုင်းပုံလေးကို print ထုတ်ပေးထားတာဖြစ်ပါတယ်ဒါဆိုရင်ညီမအရင်ဆုံး hip wrap ကိုအသုံးပြုပြီးတော့ဖမ်းပြတစ်ချက်ကိုဒီဇိုင်းရိုက်ပြပေးမှာဖြစ်ပါတယ်ဒီဇိုင်းရိုက်တော့မယ်ဆိုရင် hip wrap ကိုဖွင့်ပြီးတော့အပူချိန်ရဲ့ကြာချိန်ရဲ့ကိုချိန်ပေးရပါမယ်အဲ့လိုအပူချိန်ရဲ့ကြာချိန်ရဲ့ဖိအားရဲ့ကိုညီမတို့ application လို့ခေါ်ပါတယ်ညီမတို့စီမှာလည်း sublimation ကုန်ကျစရိတ်အလုံးရဲ့ application လေးလေးရှိပါတယ်ဆော့ဝဲတိုင်းလည်းဒီ application လေးလေးပါပါတယ်အပူချိန်ချိန်ပြီးပြီဆိုရင်ခုနက print ထုတ်ထားတဲ့စာရွက်လေးကိုဒီဇိုင်းရိုက်မဲ့ကုန်ကျစမှာတိကျစွာကတ်ပေးရပါမယ်။နေရာမျိုးရောအပူကန်တရင်းနဲ့ကတ်ပေးရပါမယ်။ဒါဆိုရင်တော့ကတ်ပြီးွားပါပြီ။ဒီလိုတိကျစွာကတ်ပြီးပြီဆိုရင်ဒီဇိုင်းစာရိုက်လို့ရပါပြီ။ဒီဇိုင်းရိုက်တော့မယ်ဆိုရင်ဒီပုံမှာရှိရဲ့ရာဘာပြားကိုဖယ်ပြီးတော့ဖော်ပြနဲ့ရိုက်ပေးရပါမယ်အခုဆိုရင်အပူစပြီးပြီးဒီဇိုင်းရိုက်နေပါပြီကိုပေးထားတဲ့ကြာချိန်ဒီစားလိုက်ရုံပါပဲကြာချိန်ရောက်တဲ့အခါအလန်းမီတန်ကြာရင်မောင်းတဲ့ဆက်တင်လို့ရပါပြီဒါဆိုရင်ဒီရဲ့ကုန်ကျစနေကအရန်ပူတဲ့အတွက်ကြောင့်အပူခံလက်အိတ်အဝတ်စာလေးနဲ့ကာပြီးကင်တက်ပါတယ်ဒါဆိုရင်ဒါဆိုရင်လို့ပြပါပြီပေါ်ပါရှိရဲ့စကူတွေကိုခွာထုတ်လိုက်ရုံပါပဲအရန်ပူတဲ့အတွက်ကြောင့်သူ့ကိုခဏလေးအေးခံထားရပါမယ်အေးခံပြီးပြီဆိုရင်သူ့မှာပါလာတဲ့တောင်လေးကိုတက်လိုက်ရုံပါပဲဒါဆိုရင်ဟစ်ဘရက်ကိုအသုံးပြုပြီးတော့ခမည်းတစ်ချက်ကိုဒါဆိုရင်လို့ပြပါပြီနောက်တစ်ခုကတော့ခွက်မူကိုအသုံးပြုပြီးတော့ခွက်တလုံးကိုဒဇယ်ရိုက်ပြပေးမှဖြစ်ပါတယ်။ဒီ package မှာပါတဲ့ခွက်အထိုင်းပဲဖြစ်ပါတယ်။ခွက်မူမှာပါတဲ့ cable ကြိုးကိုဆက်မှတက်ပေးရပါမယ်။တက်ပြီးပြီဆိုရင်အပူချိန်ချိန်ပေးရပါမယ်။အပူချိန်ချိန်ပြီးပြီဆိုရင်ခုနက print ထုတ်ထားတဲ့စာရွက်ကိုခွက်မှာတိကျစွာကတ်ပေးရပါမယ်ပြီးရင်နေရာမျိုးအောင်တိတ်ကလေးနဲ့တိချာကတ်ပေးရပါမယ်တတ်မှတ်ထားတဲ့အပူချိန်ရောက်ပြီဆိုရင်ခွက်ကိုထည့်ပြီးတော့ဒဇယ်ရိုက်လို့ရပါပြီဒီမောင်းတောင်းကိုလည်းဆွဲချပြီးတော့ဒဇယ်ရိုက်ပေးရမှာဖြစ်ပါတယ်ဒါမှစကန်ကြပြီးတော့ဒဇယ်ရိုက်ပေးမှာဖြစ်ပါတယ်အခုဆိုရင်တော့အပူပေးဒဇယ်ရိုက်နေပါပြီတက်မှတ်ထားရဲ့ကြာချိန်ရောက်ရင်ခွက်ကိုထုတ်လို့ရပါပြီ။ဒီ hip wrap ဟာကိုလည်းမတင်ပြရမှာဖြစ်ပါတယ်။ခွက်မှာကတ်ထားတဲ့စကူလေးကိုခွာထုတ်လို့ရပါပြီ။ဒါဆိုရင်ခွက်တစ်စရိုက်လို့ပြီးပါပြီ။နောက်ဆုံးတစ်ခုကတော့ရေဘူးမို့အသုံးပြုပြီးတော့ရေဘူးတစ်လုံးကိုတစ်စရိုက်ပြပေးမှာဖြစ်ပါတယ်။အရင်ဆုံးခွက်ထိုင်မှာရှိတဲ့ခွက်မှုကိုထုတ်ပေးရပါမယ်။
ရေဘူးမိုတက်ပြီးသွားပြီဆိုရင်ရေဘူးမိုမှာပါတဲ့ကေပဲကျိုးလေးကိုတက်ပြရပါမယ်တပီးွားပြီဆိုရင်အပူချိန်ချိန်ပေးရပါမယ်အပူချိန်ချိန်ပြီးွားပြီဆိုရင်စကူနာပရင့်ထုတ်ထားတဲ့စာရွက်ကိုရေဘူးမှာကတ်ပေးရပါမယ်နေရာမရွက်အောင်အပူခံတိတ်လေးနဲ့ကတ်ပေးရပါမယ်ရေဘူးကိုတစ်စက်ရိုက်တဲ့အချိန်မှာအဖုံးကိုချုပ်ပြီးတော့ရိုက်ပေးရပါမယ်ကော်ဖီတဲ့အတွက်ကြောင့်အရေးပြောသွားနိုင်ပါတယ်ကိုချိန်ထားတဲ့အပူချိန်ရောက်ပြီဆိုရင်ရေဘူးကိုဟီးဘရက်ထည့်ပြီးတော့တစ်စက်ရိုက်လိုက်ရုံပါပဲအလန်းကြီးတန်ကြရင်ဟီးဘရက်ထည့်ရရေဘူးကိုထုတ်လိုက်ရုံပါပဲဒါဆိုရင်တော့ရေဘူးတစ်လုံးကိုတစ်စက်ရိုက်လို့ပြီးပါပြီ။ဒါဆိုရင် 3-in-1 ပက်ကေလေးကိုအသုံးပြုပြီးရော Sublimation ကုန်ကျန်းနေမှာဘယ်လိုတစ်စက်ရမလဲဆိုတာကိုလူကြီးမင်းတို့နားလည်လာပြီလို့ထင်ပါတယ်။အခုတော့ပက်ကေလေးမှာပါတဲ့ကုန်ကျန်းနေအားလုံးကိုစင်မဲ့အဖြစ်တစ်စက်ရိုက်လို့ရပါတယ်။ပြီးတော့ဓာတ်ပုံရိုက်ပြီးကိုယ့်ရဲ့ဆိုင်ငန်းမှာပဲဖြစ်ဖြစ် online ပေါ်မှာတင်ပြီးတော့ပဲဖြစ်ဖြစ်စီးပွားရေးစတင်လုပ်ကိုင်နိုင်ပါပြီ။ Sublimation ရဲ့အဓိက target ကတော့လူငယ်တွေ၊ကျောင်းသားတွေနဲ့မိသားစုတွေချာမှာအများဆုံးသုံးကြပါတယ်။ကိုယ်စုတောင်းကျင်တဲ့စာသားလေးနဲ့တွဲပြီးတော့လက်ဆောင်ပေးကြပါတယ်။တခုချင်းရိုက်တဲ့လုပ်ငန်းဖြစ်တဲ့အတွက်ကြောင့်အကျိုးမဲ့များမှာပဲဖြစ်ပါတယ်။အခန်းလေးတစ်ခန်းမှာလူတစ်ယောက်နှစ်ယောက်ရှိနေတဲ့လုပ်ကိုင်နိုင်ပါပြီ။ဒီကနေ့တင်ပြပေးရတဲ့ Sublimation 3-in-1 package လေးရဲ့ဈေးနှုန်းလေးအရဆိုရင် 9,500 ကျပ်ပဲဖြစ်ပါတယ်။ package လိုက်ဝယ်ရဖြစ်တဲ့အတွက်ကြောင့် Sublimation ကုန်ကျစရိတ်တွေရဲ့ဈေးနှုန်းအရဆိုရင်တာမန်ဈေးနှုန်းထက် 20% ရာခိုင်နှုန်းလျှော့ပေးထားတာဖြစ်ပါတယ်။အကယ်၍လူကြီးမင်းတို့ကဒီ package မှာပါတဲ့ကုန်ကျစပစ္စည်းရလဲတော့အခြားကုန်ကျပစ္စည်းရထပ်လို့ချင်တယ်ဆိုရင်မြန်မာတို့ PPG မှာကုန်ကျပေါင်း1,000ကျော်ရှိပါတယ်။တခုချင်းရင်လည်းမလိုရပါရဲ့။နယ်ဒီအားလုံးကိုလည်းပို့ပေးပါရခင်။စိတ်ရှည်တီးခမ်းပြီးတော့အဆုံးထိကြည့်ပြောရတဲ့ customer များအားလုံးကိုလက်ဆောင်တော့ပြန်တဲ့အနေနဲ့ညီမတို့ PTG မှာ J-Fan ခွဲရိုက်ဆက်တလုံးကိုမဲနိုင်ပြီးတော့လက်ဆောင်ပေးရတော့မှာဖြစ်ပါတယ်။ဒီ video file လေးကိုလည်း like and share လုပ်ပြီးတော့လူချင်းမင်းရဲ့အမီဖုန်းနံပါတ်မျိုးကို comment မှာခြံထားပေးခဲ့ပါ။12လပိုင်း4ရက်နေ့အထိစာရင်းပေးသွင်းရမှာဖြစ်ပါတယ်။12လပိုင်း5ရက်နေ့နေ့ခင်း12နာရီချိန်မှာဆိုရင် live လွှင့်ပြီးတော့မဲနိုင်ပြီးမှာဖြစ်ပါတယ်။ကျေးဇူးအပ်ပြီးတော့ customer များအားလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်။